ရခိုင်ပြည်နယ်စစ်တွေမြို့မှာမြမလွတ်လပ်ရေးမီရှုတစ်ဆောင်ဆရာတော်ဦးဦးတမရဲ့83နှစ်မြောက်အထိမ်းအမှတ်မြင်ကွင်းတွေကိုယနေ့နေ့နဲ့ကတွေ့မြင်ခဲ့ရပါတယ်။စစ်တွေမှာရှိတဲ့ဆရာတော်ဦးဦးတမရဲ့ရုပ်ထုရှိရာကိုမြို့ခံတွေကအတုတ်လိုက်လာရောက်ပန်းခွေရှဂါရပြုကြပါတယ်။ဆရာတော်ဟာမြမနိုင်ငံလွတ်လပ်ရေးရရှိရန်ရှေ့ဆောင်လမ်းပြခဲ့တဲ့အတွက်မြမလွတ်လပ်ရေးမီရှုတစ်ဆောင်လို့တင်စားခေါ်ဝေါ်ခြင်းခံရသူဖြစ်ပါတယ်။ဆရာတော်ဦးဦးတမကို1896ခုနှစ်ဒီဇင်ဘာလ28ရက်နေ့မှာစစ်တွေမြို့မှာမွေးဖွားခဲ့ပြီး1939ခုနှစ်စက်တင်ဘာလ9ရက်နေ့မှာပြန်လည်တော်မူခဲ့ပါတယ်။ဆရာတော်ပြန်လည်တော်မူတဲ့နေ့ကိုဦးဦးတမအနေဖြင့်သတ်မှတ်ပြီးပူဇော်ကြောခံခဲ့ကြတာယခုအခါမှာ83နှစ်အထိရှိလာခဲ့ပြီဖြစ်ပါတယ်။ဆရာတော်ရဲ့ဘဝတက်တန်းတစ်ချောင်းနိုင်ငံရေးဆောင်ရွက်ခဲ့တာဟာ1919ခုနှစ်မှ1938ခုနှစ်အထိနှစ်ပေါင်း20များရှိခဲ့လျာထိုကာလအတွင်းမြန်မာနိုင်ငံရဲ့တမိုင်းကျောင်းမှာလည်းစိတ်ဝင်စားဖွယ်ရာများရှိပြီးတမိုင်းသင်ကန်းစာရယူစရာများလည်းမြောက်များစွာရှိခဲ့ပါတယ်။ဆရာတော်ရဲ့ဘဝအားလေ့လာကြည့်တဲ့အခါဆရာတော်သည်အများအကျိုးအတွက်အများအကျိုးဆိုရာ၌လည်းတမျိုးသားတပြည်တော်အတွက်မဟုတ်ဘဲနယ်ရှက်ကိုလိုနီလက်အောက်မှာဆုံးဆုံးမြုပ်နေတဲ့အာချတိုက်ကြီးလွတ်လပ်ရေးကိုမျှော်မှန်းခဲ့တဲ့မုံမြတ်သောစိတ်ဓာတ်ကိုတွေ့ရပါတယ်။ဆရာတော်ဟာလောကမှာရှိနေတဲ့လူသုံးမျိုးအနက်တစုံတရာကိုဖြစ်အောင်ဥဆောင်လောက်ကင်ဆောင်ရွက်ပေးခဲ့သောပုဂ္ဂိုလ်လည်းဖြစ်ပါတယ်။ဆရာတော်ဟာလူအများပြောကြတဲ့လူတို့ရဲ့အထင်လွဲအမြင်လွဲဖြစ်စေတတ်သောနိုင်ငံရေးဆိုသည့်ထက်အဖိနှိတ်ခံပြည်သူတွေရဲ့ဘဝနဲ့ဤကက်ဆက်ဆက်တဲ့ပတ်ဝန်းကျင်ဖြစ်တဲ့တိုင်းရေးပြည်ရေးဟုဆိုအပ်သည့်နိုင်ငံရေးကိုသာတဆိုင်မမတ်လောက်ကင်ဆောင်ရွက်သွားခဲ့တဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်။ဤဆောင်ရွက်ချက်တွေကြောင့်ပဲဆရာတော်အားယဟန်းရှင်လူပြည်သူအများယုံကြည်လေးစားမှုမြင့်တက်လာခဲ့ပါတယ်။ဆရာတော်မှာအာနာဟု၍တစိုးတစီးများမရှိခဲ့တော့လဲပြည်သူများအပေါ်ဩဇာညောင်းခဲ့ပါတယ်။ဆရာတော်ရဲ့အချိန်ဩဇာကြောင့်တိုင်းသူပြည်သားတို့နှိုးကြလာပြီးစုဆောင်းမိလာကြပါတယ်။ဆရာတော်ရဲ့ဦးဆောင်မှုနောက်မှာယဟန်းရှင်လူပြည်သူများစွာတို့ပါဝင်လာခဲ့ခြင်းလည်းဖြစ်ပါတယ်။ဆရာတော်နဲ့ပတ်သက်ပြီးမြန်မာနိုင်ငံဘာသာပြန်စာပေအသင်းက1956ခုနှစ်မေလမှာထုတ်ဝေတဲ့290ကပ္ပရေးရာ1950မှာမှတ်တမ်းတင်ဖော်ပြထားတာကိုလည်းတွေ့ရပါတယ်။ဆရာတော်ဦးဦးတမဟာကျင်းမြောင်းနှုံနဲ့တဲ့အမျိုးသားစိတ်ဓာတ်များလွမ်းရှုံနေစမှာပဲလွတ်လပ်ရေးစိတ်ဓာတ်ကတမျိုးသားတဲ့တပြည်တော်တဲ့အတွက်သာမဟုတ်နယ်ရှက်ကိုလိုနီလက်အောက်မှာဆုံဆုံမြုံနေတဲ့အာရှတိုက်ကြီးတစ်ခုလုံးအတွက်ဖြစ်တယ်လို့စွဲမတ်ယုံကြည်ယုံမကနယ်ရှက်ရဲ့အာဏာကိုရဲရဲကြီးတွန်းလှန်ခဲ့ပါတယ်။နယ်ရှက်ရဲ့အင်အားနဲ့ပိနေခဲ့သများတော့ဆင်းရဲဒုက္ခအမျိုးမျိုးတို့ကိုမတော်မဆုပ်ခံယူခဲ့ပါတယ်။ဆရာတော်ရဲ့ကြိုးပမ်းမှုကြောင့်မြန်မာနိုင်ငံသားတို့ဟာအိတ်တော်ယောက်ျားနိုးတော်လားတို့လွတ်လပ်ရေးလမ်းစာကိုမြင်ကြရပါတယ်။ဆရာတော်ကယခုမြန်မာနိုင်ငံတော်သူနိုင်ငံသားတို့ထံလက်ဆုပ်လက်ကမ်းအပိုင်ရ၍ခံစားဆန်းစားနေရတဲ့အရှုပ်အရှာအာဏာပိုင်လွတ်လပ်ရေးဗိမာန်ကြီးကိုအဆဦးစွာပနက်ချခဲ့တဲ့အာဇာနည်မျိုးရှိပုဂ္ဂိုလ်ကြီးတစ်ယောက်လည်းဖြစ်ပါတယ်။ဆရာတော်ဦးဦးတမဟာဂျပန်နိုင်ငံအိန္ဒိယနိုင်ငံတွေကိုတွားရောက်ခဲ့ပါတယ်။အိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးလှုပ်ရှားမှုများကိုလည်းသိမြင်ခဲ့ရပါတယ်။အစိုးရနိုင်ငံများရဲ့အမျိုးသားရေးစိတ်ဓာတ်များနှိုးကြားတက်ကြွမှုလွတ်လပ်ရေးအတွက်ဆောင်ရွက်နေမှုအတွေ့အကြုံများနဲ့မြန်မာနိုင်ငံကိုပြန်ရောက်လာပြီးနောက်ဒုတိယသတင်းစာမှစောင်းပါများရေးသားခြင်းနဲ့မြန်မာပြည်သူများရဲ့မျိုးချစ်စိတ်နဲ့လွတ်လပ်ရေးအသိအမြင်ကိုနှိုးကြားလာစေခဲ့ပါတယ်ဆရာတော်အကြီးညိုသူတွေကပင့်ဖိတ်ပြီးဓမ္မသဘင်တရားပွဲများကျင်းပခဲ့ကြပါတယ်။ဆရာတော်ရဲ့ဒုတိယသတင်းစာတွင်ရေးသားချက်များပြတ်သားသောစကားတွေကပြည်သူတွေရဲ့ယင်ကိုထိုးဝင်ဆူချစေခဲ့ပါတယ်။ဆရာတော်ဦးဦးတမရဲ့ဒုတိယသတင်းစာမှာအမျိုးသားရေးလှုံ့ဆော်ရေးသားမှုများဟောပြောမှုများကြောင့်ဝိုင်းရံပြီးအသင်းဟာဗုဒ္ဓဘာသာနဲ့အမျိုးသားရေးဝါဒကိုချိတ်ဆက်မိသွားခဲ့ပါတယ်။အသင်းဝင်များနှိုးကြလာခဲ့ပြီးဖျားပေါ်ဖနက်မစီရဲ့တိုက်ပွဲ1915-1919အပါအဝင်ရေနံမြေတပိတ်တိုက်ပွဲ1920ပထမကောလိပ်ကျောင်းသားတပိတ်ဆရာဆန်တော်လန်ရေးစရီများဖြစ်ပေါ်စေခဲ့သည့်အထိမြမပြည်သူများစီးလုံးညီညွတ်မှုရှိခဲ့ပါသည်စက်တင်ဘာလ9ရက်နေ့ဟာဆရာတော်ဦးဦးတမပြန်လည်တော်မူခဲ့တဲ့နေ့ဖြစ်ပါတယ်။ဆရာတော်ဦးဦးတမကိုလည်းအာရှရဲ့နေဝင်းဒီမြမလွတ်လပ်ရေးအတွက်မျိုးစေ့ချပေးသူလွတ်လပ်ရေးရဲ့မီရှုတစောင်းမျိုးရှိအာဇာနည်စတဲ့ဂုဏ်ပုဒ်များနဲ့ရှီကျူးဂုဏ်ပြုလျက်ရှိပါတယ်။ဆရာတော်ပြောင်းလဲတော်မူခဲ့ဒီမှာနှစ်ပေါင်း80ကျော်ရှိခဲ့ပါပြီ။ဆရာတော်ကြုံတွေ့ဖြတ်သန်းခဲ့ရတဲ့အတွေ့အကြုံများလွတ်လပ်ရေးရပြီးကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်များဟာတမိုင်းဝင်သင်ကန်းစာများဖြစ်ကတိုင်းပြည်ရဲ့နောင်ရေးအတွက်သင်ကန်းစာယူနိုင်စရာများဖြစ်ပါတယ်။ဆရာတော်ဦးဦးတမဟာမြမနိုင်ငံတမိုင်းမှာထင်ရှားတဲ့ပုဂ္ဂိုလ်တဦးလည်းဖြစ်ပါတယ်။မြမပြည်သူများအားအမျိုးသားရေးစိတ်ဓာတ်နဲ့လွတ်လပ်ရေးစိတ်ဓာတ်ကိုမျိုးစေ့ချမှတ်ပေးသူလည်းဖြစ်ပါတယ်။နိုင်ငံရေးနဲ့ပတ်သက်ရေးထင်ရှားတဲ့ပုဂ္ဂိုလ်များနဲ့ဆက်ဆက်ကနောက်ကျောင်းဆိုင်ရာတမိုင်းကျောင်းများလည်းတွေ့ရှိရပါတယ်။ထို့တမိုင်းကျောင်းဆိုင်ရာအရှက်အလက်များမှာကောင်းသည်လည်းရှိမယ်ဆိုးသည်လည်းရှိပါမယ်။နာကြီးစရာများလည်းရှိခြင်းရှိပါမယ်။ဆလဘီစစ်ကောင်စီကိုတရားစွဲရေးအင်ဒိုနီးရှားလူအခွင့်ရေးအဖွဲ့ဂျိုးပန်းတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။
မြန်မာနိုင်ငံအတွင်းအာဏာသိမ်းစစ်ကောင်စီရဲ့လူအခွင့်အရေးရှုဖောက်မှုတွေအပေါ်အရေးယူနိုင်မှုအတွက်နိုင်ငံအရှိကံဥပဒေကိုပြင်ဆင်ဖို့ရှေ့နေကျောင်းဟောင်းတဦးပါဝင်တဲ့လူအခွင့်အရေးဆိုင်ရာအင်ဒိုနီးရှားအဖွဲ့တစ်ဖွဲ့ကတင်ပြတောင်းဆိုလိုက်ပါတယ်။အဲ့ဒီကိစ္စအောင်မြင်တဲ့ဆိုရင်အရှိတောင်အာရှဒေသအတွင်းကတရားရုံးတရုတ်အနေနဲ့မြန်မာအာဏာသိမ်းစစ်ကောင်စီရဲ့များပြားလာတဲ့လူအခွင့်အရေးရှုဖောက်မှုတွေအပေါ်ပထမဆုံးအကြိမ်တရားစွဲဆိုနိုင်မှာဖြစ်ပါတယ်။အဲ့လိုတရားစွဲဆိုနိုင်ဖို့အတွက်ကျူးလွန်သူတွေဟာအင်ဒိုနီးရှားနိုင်ငံသားတွေဖြစ်ရမယ်လို့အင်ဒိုနီးရှားလူအခွင့်အရေးဆိုင်ရာတရားရုံးက2000ပြည့်နှစ်မှာထုတ်ပြန်ခဲ့ပါတယ်။နိုင်ငံနယ်နိမိတ်ပြင်ပမှာဖြစ်ပွားခဲ့တဲ့အမှုတွေနဲ့ပတ်သက်ပြီးတော့လဲစစ်ဆွဲခံရသူတရေပြိုင်ဟာအင်ဒိုနီးရှားနိုင်ငံသားဖြစ်နေသမျှတရားရင်ဆိုင်ခွင့်ရှိပါတယ်။ရှင်းနေကြုံဟောင်းတဦးပါဝင်တဲ့အဲ့ဒီအဖွဲ့ဟာအရှိကံဥပဒေခုံရုံးအနေနဲ့လူအခွင့်အရေးဥပဒေတွေကအင်ဒိုနီးရှားနိုင်ငံသားများအနေနဲ့ဆိုတဲ့စာသားကိုဖြုတ်ပယ်ဖို့ဆန္ဒရှိနေကြတာပါတကယ်လို့အဲ့ဒီပြင်ဆင်မှုအောင်မြင်ရဲ့နိုင်ငံရဲ့ရှားတရားရုံးတရုတ်အနေနဲ့မြန်မာစစ်ကောင်စီရဲ့လူအခွင့်အရေးရှုဖောက်မှုမျိုးစုံအပေါ်တရားစွဲဆိုနိုင်မှာဖြစ်တယ်လို့ဆိုပါတယ်ကမ္ဘာလုံးဆိုင်ရာလူအခွင့်အရေးအဖွဲ့ကတော့ဒီဥပဒေဟာအင်ဒိုနီးရှားအရှိကံဥပဒေကိုရှုဖောက်နေကြောင်းအင်ဒိုနီးရှားအရှိကံဥပဒေဟာလူအခွင့်အရေးကိုအကာအကွယ်ပေးဖို့အာမခံထားတာဖြစ်ပြီး1945အရှိကံဥပဒေဟာလည်းနိုင်ငံသားတိုင်းရဲ့လူအခွင့်အရေးကိုအကာအကွယ်ပေးထားကြောင်းဒါကြောင့်အင်ဒိုနီးရှားနိုင်ငံသားများအတွက်ဆိုတဲ့စကားစုကိုဖယ်ထုတ်လိုက်မယ်ဆိုရင်တော့မူလအနှစ်သာရပြည့်ပြည့်သွားမှာမဟုတ်ကြောင်းကမ္ဘာလုံးဆိုင်ရာလူအခွင့်အရေးကပြောပါတယ်အဲ့ဒီအဖွဲ့မှာ1996ကနေ2000ပြည့်နှစ်အထိအင်ဒိုနီးရှားရှေ့နေကျုပ်အဖြစ်ဆောင်ရွက်ခဲ့တဲ့မာဇူကီဒါရုစ်မန်လို့ပုဂ္ဂိုလ်တွေပါဝင်ပါတယ်။မာဇူကီဒါရုစ်မန်ဟာအာဆီယံလူအခွင့်အရေးရင်းမြစ်ဌာနကို2010ပြည့်နှစ်ကထူထောင်ခဲ့သူဖြစ်ပြီး2019ခုနှစ်ကုလသမဂ္ဂလူအခွင့်အရေးကောင်စီအောက်မှာမြန်မာနိုင်ငံလုံးဆိုင်ရာလွတ်လပ်တဲ့အချက်အလက်စုဆောင်းရှာဖွေရေးအဖွဲ့ဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့ပါတယ်။သူက2010ပြည့်နှစ်မှာမြောက်ကိုရီးယားလူအခွင့်အရေးဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်အဖြစ်လဲထမ်းဆောင်ခဲ့ပါတယ်။ဒါအပြင်2008ခုနှစ်ပါကစ္စတန်ဝင်ကြီးချုပ်လှုပ်ကြံခံရမှုစုံစမ်းစစ်ဆေးရေးမှာပါဝင်ခဲ့တယ်လို့တတိလင်္ကာပြည်တွင်းစစ်အတွင်းစစ်ရာဇဝဲမှုကျူးလွန်မှုကုလသမဂ္ဂစုံစမ်းရေးအဖွဲ့မှလည်းပါဝင်ခဲ့ပါတယ်။အရှိကံဥပဒေဆိုင်ရာကျွမ်းကျင်သူဖယ်ရီယာရှာရီကတော့မြန်မာပြည်သူတွေအနေနဲ့နိုင်ငံတကာရာဇဝတ်ခုံရုံး ICC အဖွဲ့ဝင်မဟုတ်တဲ့အတွက်တရားစွဲဖို့ခက်ခဲကြောင်းပြောဆိုပါရတယ်။ဒီအတွင်းမြန်မာအာဏာသိမ်းစစ်ကောင်စီအကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာ2021ခုနှစ်ဧပြီလကအင်ဒိုနီးရှားနိုင်ငံဂျာကာတာကိုပထမဆုံးအကြိမ်ပြည်ပခရီးအဖြစ်သွားရောက်ခဲ့ပြီးမြန်မာနိုင်ငံအရှိနေဆွေးနွေးပွဲတက်ရောက်ခဲ့ပါရတယ်။အဲ့ဒီနှစ်အော်တိုဘာလအာဆီယံဆွေးနွေးပွဲမှာတော့အာဆီယံရဲ့အချက်၅ချက်ပါသဘောတူညီမှုတွေကိုအကောင်အထည်ဖော်ဖို့ပြက်ကွက်မှုနဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူ၊ဘရူနိုင်းတို့ပါဝင်တဲ့အဖွဲ့ဝင်နိုင်ငံတွေရဲ့ကန့်ကွက်မှုကြောင့်ဆွေးနွေးပွဲကနေဖယ်ထုတ်ခံခဲ့ရပါတယ်ဒါအပြင်မြန်မာစစ်ကောင်စီအကြီးတန်းကိုယ်စားလှယ်တွေဟာဒီနှစ်ဖေဖော်ဝါရီလကမ်ဘောဒီးယားနိုင်ငံဖနွမ်ပင်မြို့မှာကျင်းပခဲ့တဲ့အာဆီယံနိုင်ငံသားရေးဝင်ကြီးများဆွေးနွေးပွဲအပါအဝင်အာဆီယံစည်းဝေးပွဲတွေတက်ရောက်ခွင့်ပိတ်ပင်ခံခဲ့ရပါတယ်။အခြေခံဥပဒေဆိုင်ရာကျွမ်းကျင်သူဖရီယာမရှိကတော့အစိုးရအပါအဝင်လွှတ်တော်အမတ်တွေအနေနဲ့မြန်မာနိုင်ငံသားတွေရဲ့ဒုက္ခအဝဝကိုစာနာပြီးမြမရှိရေးပုံမှုကောင်းမွန်လာဖို့အကူအညီပေးကြလိမ့်မယ်လို့မျှော်လင့်ကြောင်းပြောဆိုထားပါတယ်။